โอเคยูโรคูปิดตัวละก็รอดีนัมเบอร์ไฟบอลนั้นนัมเบอร์ไฟอยู่ที่มาฟรีแฮนด์ที่ปิดตัวบีเราจะนั่งกูมาเลยเสร็จบีอ่ะลีลาจีอาอังโอเคเราอยู่ที่เอามาสโลเชอร์รัฐแห่งเครัฐแห่งเคเจ้าเราอยู่ที่สแกมาตัวเยชอกกะอาบอเอร์ดีแล้วจะตุสเทียแต่เงยบอกมากเลยตะชันให้หลายเลยยาเลยเมาส์เซ่เปไปเกลือนอกเลยตะชันให้หลายเลยยาเลยแต่มาโมอยู่ดีคีย์บอร์ดนี่มาอาสูบยอดสโลงเลยยาเทไลน์อยู่ดีแค่ไหนเลยพินาลีมาปล่อยนาลีอ่ะแต่เงยปองนาลีปิดตาเลยไหมเอเนี่ยมาอยู่ดีแต่เงยสวยเลยขามากัวดีเลยยาเนี่ยอันไหนเนี่ยสวยมาละเลยยาอันไหนสวยกันอยู่ดีอันนี้ยังเนี่ยเสียงยังไงมาละเลยยาอันไหนสวยมาละแต่มาโมอยู่ดีแล้วไอ้เส้นเนี่ยพลูไอ้เส้นพี่เด็กเลยยาเนี่ยอันมีเนี่ยสวยมาละอันไหนเนี่ยอันมีเนี่ยสวยมาละอันนู้นมีรีชีเอ๋เนาะทุกคนรถดังเงี้ยช่วยเล่ขามาคอนโทรลบาเทียบย่ออัตโนมัติไปยาเลยถ้าก็รถอยู่ที่ติดตั้งลิมิตไปไหมเนาะรถทุกคนยังสิเปลี่ยนมีย่อชิมยาจริงไหมรถอยู่ที่รถดังเงี้ยช่วยเล่คอมมานด์เลยอยู่ได้แต่อยู่ไล่ไปส่วนไหนส่วนนั้นก็อยู่เกี่ยวกับลมก็ว่าอยู่ที่สวยมากเลยเปลี่ยนมาส่วนว่าอยู่ที่รถมีพิลาสวยไหมบ้างเนาะพิลาสวยไหมสุดท้ายเลยยาเนี่ยอันไหนเนี่ยสวยลูกคอเลยรถอยู่ที่มารถดังเงี้ยก็ไม่อยู่ไล่ไปส่วนไหนก็เลยตัดเชนในไล่ไหมมาส่วนนั้นเนี่ยเลยช่วยไล่ไหมรถอยู่ที่ไทม์มิชชั่นในตัดเชนย้ายเทียบย่าไหมโอเคซอรี่ด้วยที่มาตามไรฝ่ายอ่ะมาทริฟฝ่ายเพียงเนี่ยจะเช็ดยางไปไหมเนาะโอเคถ้าอยู่ดียูนิตตามไรฝ่ายเนี่ยเราหน้าไปมาเช่นยางไปไหมแล้วเราตั้งไงก็มาอยู่ไล่ไหมก็เลยจะเช็ดในไล่ไหมในบีจวนอยู่ที่มาไทม์เมชชั่นมาเนาะไทม์เมชชั่นก็คืองาปีเป็นเลยส่วนจะเนี่ยงาปีก่อมางาปีอันดาก่อมาเทปีไหมเนาะปีติงิดาเทปีไหมงาปีเป็นเลยเราตั้งไงทุกคนอยู่ที่มาส่วนไล่เดถ้าโซลูชันอ่ะเลยยาเนี่ยผ่านเลยส่วนอันไหนเนี่ยส่วนละอ่ะมันอยู่อาชีพมาลงว่าไอซีติคุยดาลีเปียเกลี่อ๋อเลียสวากาบาเลอันนั้นสวากาบาเลเปียเกลี่เอชกาเลียอันนั้นเอ็มยี่อ่ะมันเออทีนี้ข้าจะเราอยู่สวีเจนากาที่ลุ่มอ๋อพาร์ติเกมมาหกเป็นเนี่ยนี่ยังไรเนี่ยเปียยังไรมาสวีเจนาเลียเนี่ยอยู่เอ็มยี่เนี่ยสวีเจนาวะเนาะแล้วรถทางเกลี่ก็ไม่อยู่ไรบีสวานในคีบอกกันเองติชาอยู่หน้าทางไปมันเนาะคีบอกกันเองมาคือเบเบ้เนียลีวะเนาะคีบอกมาสโลอยู่ดีเนียลีกูเชียร์เลยအဲ့တော့ယူဒီလက်ညာပေါ့ဘဲဘဲညာလေးတစ်ချက်နှိမ့်လိုက်မယ်ဆိုရှင်အခုယူဒီယူလိုက်တဲ့ rectangle ကဘာဖြစ်သွားလဲဆိုတော့အစိမ်းရောင်လေးဖြစ်သွားလိမ့်မယ် point နဲ့ဘီနာလေးမှာအစိမ်းရောင်လေးပြနေလိမ့်မယ်ပြန်ပြောင်းမယ်ယူ rectangle ယူလိုက်ပြီဆိုတော့သူကပါလာမှာကယူဒီအပြာရောင်ပုံစံလေးပါလာလိမ့်မယ်ဒါမှမဟုတ်အပြာရောင်ဆိုလို့ရှင်ယူမှတ်ထားမှာကယူဒီအလျားနဲ့အနံနဲ့ဆွဲတယ်အကယ်၍ကိုကဒီအလျားနဲ့အမြင်နဲ့ပေါ့နော် down line ဆွဲခြင်းနဲ့ဆိုလို့ရှင် rectangle ပေါ်မှာကလစ်တစ်ချက်နှိမ့်ပြရတဲ့ keyboard ကနေဘဲဘဲညာလေးကလစ်တစ်ချက်နှိမ့်လိုက်ဒါဆို point နာလေးကအစိမ်းရောင်လေးဖြစ်သွားမယ်ပြီးတော့ရင်ဆောင်းလို့ပဲကလစ်တစ်ချက်နှိမ့်ဒီမှာကိုကဘယ်လောက်လေဆွဲခြင်းနဲ့တပေကောမှာနှစ်ပေအန်သာsorry ယူဒီမှာတပေကောမှာနှစ်ပေအန်သာဆိုပြီးတော့ရိုက်ထည့်လိုက်မယ် okay ရမလားတပေကောမှာနှစ်ပေအန်သာ okay နောက်ထပ်တစ်ခုကဒီကောင်အခုကကွန်မတ်မထွက်ခင်မှာပြန်ပြီးတော့ပြင်လို့ရတယ်3ပေကောမှာ3ပေအန်သာရမလားအကဲထားပါတော့5ပေကောမှာ5ပေအန်သာကလစ်တစ်ချက်မနှိပ်ခင်ကွန်မတ်မထွက်ခင်မှာကိုပြင်နေတယ်လို့မျိုးပြန်ပြီးတော့ပြင်လို့ရတယ်2ပေကောမှာ4ပေအန်သာစိတ်ကြိုက်ပြင်လို့ရတယ်၄ပြပတ်လေဆွဲခြင်းနဲ့၄ပြကောမှာ၄ပြအန်သာโอเคနောက်ထပ်တစ်ခုယူဒီ rectangle ကိုထည့်ယူလိုက်မယ်ယူပြီးဆိုတော့ဆောင်းနှက်ကကီးဘုတ်ကနေဖဲဖဲမြောင်းနှိမ့်တယ်အခုကီးဘုတ်ကနေမှညာဘက်မြောင်းတစ်ချက်နှိမ့်လိုက်တယ်ဘာဖြစ်သွားလဲဆိုတော့ rectangle ကအနီအောင်ဖြစ်သွားတယ် mouse ဖဲဖဲကလစ်လေးနဲ့ကလစ်တစ်ချက်နှိမ့်လိုက်တယ် mouse ကိုနည်းနည်းနေရာရွှေ့လိုက်မယ်ညာမှာအနီအောင်လိုင်းဖြစ်သွားပြီနော်အနီအောင်လိုင်းဖြစ်သွားပြီဆိုမှ3ပြကောမှာ3ပြအန်သာအဲ့တော့ယူဘာကွာလဲဆိုတော့ဒီမှာမှတ်ကမှာကရတန်ငယ်ယူလိုက်ပြီဆိုတာနဲ့ခီးဘုတ်ကနေမှအပေါ်ဘက်မြောင်းကိုတစ်ချက်နှိပ်တယ်ဆိုလို့ရှင်အပေါ်ဘက်မြောင်းကိုကလစ်တစ်ချက်နှိပ်ပြီးရောအော်ယူဒီမှာကလစ်တစ်ချက်ပေးအော်ဒီလိုမျိုးဆွဲလိုက်တယ်ဆိုလို့ရှင်ဒါအလျားနဲ့အနံနဲ့ကိုဆွဲလို့ခေါ်တယ်။ဒါမှမဟုတ်တာမူရိုက်တဲ့အကဲရဲ့ရတန်ငယ်ကိုမှယူလိုက်ပြီဆိုတာနဲ့ခီးဘုတ်ကနေဘဲဘက်မြောင်းကိုနှိပ်လိုက်တယ်အစိမ်းရောင်လေးပေါ်လာတယ်ဆိုလို့ရှင်အလျားနဲ့အမြင်နဲ့ကိုဆွဲတယ်ရတန်ငယ်ကိုမှယူလိုက်တယ်ယူပြီးဆိုတာနဲ့ခီးဘုတ်ကနေညာဘက်မြောင်းလေးကိုနှိပ်လိုက်တယ်အနီရောင်လေးပေါ်လာပြီဆိုလို့ရှင်ဒါအော်ယူဒီအနံနဲ့အမြင်နဲ့ကိုဆွဲတယ်လို့မှတ်ပေးရမယ်ဒါဆိုလို့ရှင်ငူပေါ့နော်။နောက်ထပ်တစ်ခုယူဒီနေရာမှာပြောချင်တာကအကယ်၍ဆနကယူလို့ပြောခဲ့တယ်လို့မျိုးပေါ့နော်။ keyboard ကနေမှညားတွေကိုတုံးလို့မရအောင်တုံးလို့မရအောင်ဆိုတော့ယူဒီ version အနှိပ်တင်မှာပေါ့နော်။ version အနှိပ်တင်မှာဆိုရှင် keyboard ကညားတွေကိုတုံးလို့မရဘဲသူက view ကိုဘယ်လိုကစားပေးရလဲဆိုလို့ရှင်လေယူဒီအပေါ်မှာ view bar လေးရှိရယ်လေ view bar ကဒါခေါ်ထားပေးရပဲပေါ့နော်။view bar ထဲမှာအကယ်ကိုကဆနကယူဒီ iso ပေါ့နော် iso ကလစ်တစ်ချက်နှိပ်လိုက်တယ်။ button ငယ်ယူလိုက်တယ်ဆိုလို့ရှင်ဒါအလျားနဲ့အနံနဲ့ဆွဲတယ်။အကယ်ရဲ့ iso ရဲ့ဘီနာမှာ share top view ယူလိုက်တယ်ဆိုလို့ရှင်လည်းအဲ့တိုင်းပဲအလျားနဲ့အနံနဲ့ဆွဲတယ်။ပြီးတော့ယူဒီဘီနာလေးမှာ front view ပေါ့နော် front view ယူလိုက်တယ်ဆိုလို့ရှင်ဘာကိုဆွဲလဲဆိုတော့ယူဆနကဆွဲတဲ့အစိမ်းရောင် AC ဖြစ်တဲ့အလျားနဲ့အမြင်နဲ့ကိုဆွဲတယ်ကလစ်တစ်ချက်နှိပ်လိုက်တယ်တန်မိုးရိုက်ထည့်တယ်။နောက်တစ်ခုယူဒီမှာ right view ကိုနှိပ်လိုက်တယ်ဆိုလို့ရှင်အနီရောင်ပုံစံလေးပြောင်းသွားတယ်ဆိုလို့ရှင်အနံနဲ့အမြင်နဲ့ကိုဆွဲတယ်။ဒါမှမဟုတ်အဲ့တော့ယူတိရမှာက
เกี่ยวกับกีบก้านี่มาพี่นี่ต้องรู้มีอะไรสูงเช่นผิวเหลวปัวผิวบาลีอันนี้วิวเชิงตัววิวเลยกูรู้จีเนี่ยผิวตัววิวสวยรู้ยาเลยยามนะน้าท่านนี่แหละจะคุ้มทับเปียบยาบีมันน้าท่านนี่แหละจะคุ้มว่าคุ้มยูสวยตลอดมีบ้านเนาะประเด็นเกี่ยวกับอยู่ที่ปงสามยูสวยรู้ยาเลยยูคุ้มสวยตลอดมีอะไรยาเลยอันไหนเนี่ยอันยี่เนี่ยกูเดี๋ยวมีกีบก้าเลยมาต้องยิ้มสนักการผิวเหลวเนี่ยมาตัวเช่นสุดน้าท่านจะคุ้มกับอยู่ที่ออฟฟิศเลยอ่ะวะเนาะออฟฟิศเลยเปียบเลยต้องรู้ยาอยู่ที่น้าลีมาออฟฟิศสวยติงอิตาลีเชียออฟฟิศกูอยเอาที่การสรุปเช่นแฟนผิวปนน้ำผิดตัวเลยมาเสพแบบกันเลยนะผิดฮะนะมันรู้ชาวุ้ยปีมาหรือแตงเกอร์อยู่ไรเดออ๋อตาสู้อยู่เส้นยาวในสุดแล้วบ่ยามนะนอกจากผิวทะเลได้ออฟฟิศอยู่ไรเดออ๋อดูลิสเลยไรเดอแตงเกอร์อยู่ไรเดออันนี้ยังไล่มาสวยเลยยามนะนอกจากออฟฟิศเลยที่อยู่ไหมอ๋อท่าเรือไอ้สูบผิวเลยเปลี่ยนจีไหมน่าอยู่ดีมากหรือแตงเกอร์สวยเลยပြရအောင်အစ်စ်ပြန်ဖြစ်သွားတယ်โอเคဒါဆိုလို့ရှင်ယူတီလက်တန်ငယ်ဆွဲနေလေးရောဒီလိုပုံစံမျိုးလေးအတိုင်းဆွဲလို့ရနောက်ထပ်တစ်ခုထပ်ပြီးတော့ကြည်ကြည်ရအောင်โอเคယူတီကောင်လေးတစ်ချက်ဖြတ်လိုက်နောက်ထပ်တစ်ခုကကြတော့ယူတီလက်တန်ငယ်ဘီနာလီမှာရှိရဲ့လူတိတ်လက်တန်ငယ်ပေါ့နော်လူတိတ်လက်တန်ငယ်ရာကြာသူကဘယ်လိုမျိုးလဲဆိုတော့ယူတီသူလည်းရေးပြထားတယ်ယူတီမှာ draw လက်တန်ငယ် fade from tree corner ညမနော်အဲ့တော့ယူတီလက်တန်ငယ်ဆွဲတဲ့အခါမှာတခါလဲလူတိတ်လှည့်ပြီးတော့ဆွဲတာပေါ့ဥပမာယူကဒီဆိုပါစို့တခါတလေကြားလို့ရှိရင်ဒီခေါမိုးဆောင်တွေဆွဲတဲ့ခါမျိုးမှာလည်းအသုံးပြုလို့ရတယ်လေအဲ့တော့ကိုကယူတီ3ဖိပတ်လေလက်တန်ငယ်တစ်ခုဆွဲခြင်းနဲ့အဲ့ဒါကိုလည်းယူတီ45ဒီဂရီလောက်စောင်းခြင်းနဲ့ဆိုလို့ရှိရင်သူကသုံးလို့ရပြမယူတီလက်တန်ငယ်လက်တိတ်လက်တန်ငယ်လေးယူလိုက်တယ်ကလစ်တစ်ချက်နှိပ်လိုက်တယ်အဲ့တော့အနေအောင် lunch bag ကိုသူကဘယ်လောက်သွားမလဲမေးရဒီမှာစာကြည့်လို့ရနော်ယူတီ lunch bag ကိုဘယ်လောက်သွားမလဲထားပါယူတီ5ပေသွားခြင်းနဲ့5ပေအန်တာပြီးတော့ယူတီ wish call မှာအန်ကယ်ဆိုတာလေးရှိရညမနော်wish call မှာအန်ကယ်ကဘယ်လောက်သွားမလဲပေါ့ဥပမာယူတီ3ပေပေါ့3ပေကောမှာအငယ်တံမိုးရိုက်ထဲမယ်3ပေကောမှာ UD 45ပေါ့နော်အဲ့တော့ UD 5ပေအလှယ်ရ3ပေအမြင့်45ဒီဂရီအဆောင်ရှိရဲ့ဒါဘာလို့ဆွဲလိုက်တာလဲဆိုတော့ဒီလူတိတ်လူတိုင်ငယ်ကွန်မန်လေးနဲ့ဆွဲလိုက်တာအမှန်တော့ဒါဆိုယူတီခေါမိုးတွေပါဆွမ်းနာကပြောဆိုယူဆွဲလို့ရတယ်ဆိုတာဒါကိုပြောချင်တာဥမာယူတီရတန်ငယ်ကွန်မန့်လေးယူလိုက်တယ်ရိုတိတ်ရတန်ငယ်ယူလိုက်တယ်ကလစ်တစ်ချက်နှိပ်တယ်ပြီးတော့ကိုသွားမဲ့တံမိုးရိုက်ထဲတဲ့တပေးအန်တာနောက်တစ်ခုမတ်စ်ကိုနည်းနည်းလေးနေရာလေးရွှေ့လိုက်မယ်ညာမလားဒီနေရာမှာယူတီတပေးကော်မှာ45အန်တာ45အန်တာ45မှာတော့ဒီဂရီပါထည့်ဆံမလို့အလှယ်ရတပေးအမြင့်တပေးဒီဂရီက45ဒီဂရီရှိရဲ့ဒါလိုတိတ်ရတန်ငယ်တစ်ခုကိုဆွဲလိုက်တာဒီနေရာမှာနောက်ထပ်တစ်ခုကဆွမ်းနကယူတီရတန်ငယ်ကုန်းမမှာတော့အာရှိရလို့ပြောတယ်လိုတိတ်ရတန်ငယ်ကုန်းမမှာတော့ shortcut မရှိဘူး shortcut မရှိဘူးဆိုလို့ရှင်တော့ shortcut တွေကိုယ်တိုင် creation လုပ်လို့ရတယ် shortcut မရှိရကုန်းမနေဆိုလို့ရှင်ယူအရှိမပြောခဲ့တယ်လို့ဒီ2ပါးတွေကနေမှာအဲ့လိုတစ်ခုယူပြီးတော့အသုံးပြုလို့ရတယ်ညမနော်အဲ့တော့ယူတီရတန်ငယ်မှာမှ2မျိုးရှိရဲ့ရိုးရိုးရတန်ငယ်နဲ့လူတိတ်ရတန်ငယ်နဲ့ဆိုပြီးတော့2မျိုးရှိရဲ့နောက်ထပ်တစ်ခုထပ်ပြီးတော့ဒါကြည့်ရအောင်နောက်ထပ်တစ်ခုကယူတီစက်ကဲပေါ့နော်အဲ့တော့ယူတီစက်ကဲကိုမန်ကတော့လွယ်လွယ်လေးပဲစီညမနော်စက်ကဲမှာသူ့ရဲ့မူရင်းဆိုင်ကယူတီဒက်ဖော့ပါလာအနား24နားရှိရဲ့အဲ့တော့နောက်ထပ်တစ်ခုကစက်ကဲလေးကိုဆွဲတဲ့အခါမှာအနားရည်သွက်သေးပြောင်းလို့ရတယ်ဥပမာကိုကယူတီ triangle ဆွဲခြင်းနဲ့ပေါ့နော်triangle လေးဆွဲခြင်းနဲ့တခြားယူတီတခြားယူတီ shape ပုံစံအမျိုးမျိုးပေါ့နော်trapezium လို့ယူတီအနားရည်အရည်သွက်တွေကပြောမယ်ဆိုအနားရည်သွက်တွေ3နား4နား5နား6နားစသဖြင့်ယူတီအနားရည်သွက်တွေနဲ့ဆွဲကျင်တဲ့အခါမြန်မာစက်ကဲကနေသွားပြီးတော့ဆွဲလို့ရတယ်။ယူတီအလယ်ပြောရရင်တော့ကွာသူ့ရဲ့ယူတီ sketch မှာကဥပမာယူတီ triangle လို့ဆောနကပြောလို့ယူတီ trapezium လို့စတဲ့အနားရည်သွက်တွေဆွဲဖို့တော့ကိုမန့်တီးတတ်မှာပါဘူး။စက်ကဲကနေမှပြောင်းပြီးတော့ဆွဲသွားတာ။အဲ့တော့ယူတီစက်ကဲကိုမန့်လည်းယူလိုက်မယ်။ရှော့ကတ်ကတော့စီပေါ့နော်ရှော့ကတ်ရိုက်ထည့်လဲရတယ်အဲ့တော့ယူဒီမှာစက်ကဲပုံမှန်လေးစီလို့ယူလိုက်မယ်ဆနကရွေပြောခဲ့တယ်လို့စီလို့ယူလိုက်ပြီးဆိုတာနဲ့သူ့ရဲ့ဒီအောက်နာမှာ size က24နာရှိရဲ့အဲ့တော့ဒါတော့မပြင်းတော့ဘူးပေါ့နော်ကလစ်တစ်ချက်နှိပ်လိုက်မယ် mask ကိုနည်းနည်းလေးနေရာလေးရွှေ့လိုက်မယ်အဲ့တော့ဒီမှာထပ်ပြောတယ် radius တံမိုးဘလောက်နဲ့ဆွဲမလဲလဲ6လက်မနဲ့ဆွဲခြင်းနဲ့6အန်တာပေါ့ညမှာဒါဆိုစကဲက radius 6လက်မနဲ့ဆွဲလိုက်တာဖြစ်တယ်နောက်ထပ်တစ်ခုယူဒီစကဲကိုထပ်ယူလိုက်မယ်ဒီခါကျတော့ယူဒီစကဲကိုယူပြီးပြီဆိုတာနဲ့size ကို24နာမဟုတ်ဘဲနဲ့ကလစ်တစ်ချက်မချသေးဘူးเนาะစကဲကိုယူလိုက်တယ် C ပြီးတော့ယူဒီ size အရေးသွားနေရာမှာအနား5နာထည့်ခြင်းနဲ့5အန်တာပြီးမှကလစ်တစ်ချက်နှိပ်လိုက်မယ် radius တံမိုးထည့်မယ်6အန်တာညမှာအဲ့တော့ယူပြန်ပြောမယ်စကဲကိုပြန်ယူမယ် size အရေးသွား3နာထည့်မယ်3အန်တာနောက် radius တံမိုးထည့်မယ်6အန်တာ okay ဒါဆိုလို့ရှင်တော့ယူဒီစကဲဘောကနေမှဘာလို့ဝါလဲဆိုတော့ဒီလိုမျိုးအနားရည်တို့အမျိုးမျိုးရှိရဲ့ shape ပုံစံမျိုးလေးတွေဆွဲသွားပေးလို့ရတယ်နောက်ထပ်တစ်ခုယူဒီစကဲယူလိုက်ပြီဆိုတော့ယူနောက်ဆုံးဆွဲခဲ့တဲ့ဒါ triangle ပဲဝင်နေမှာလေညာမလားနောက်ဆုံးဆွဲခဲ့တဲ့ဒါပဲဝင်နေမှာအဲ့တော့ကိုကဒီနောက်ဆုံးဆွဲခဲ့တဲ့ဟာကိုမဟုတ်ဘဲနဲ့စကဲလိုမျိုးမူလအနားရည်တို့ပြန်ထားခြင်းဆန္ဒကယူပြောလဲ
น้าเย็ดตัวนั่นสลีน่าเตรียมยอดทาบียาไหมอะไรสักแกอยู่ไรเด้ไซเนียมาตอนนี้โฟอันนาเตรียมทำมาเวสักแกไซกันนั่นสลีน่าเอาไว้บ่งจะเตรียมยอดชามาบ่โอเคยามนั้นนอกถ้าทุกคนถัดตัวจี้อ่ะเอานอกถ้าทุกคนปิดตัวอยู่ที่โพลีโกมานะโพลีโกมาแล้วตัวอนาคตตัวที่สวยลุยาแล้วเรดิเอสที่เชื่อมโยงสวยลุยาแล้วโพลีโกอยู่ไหนไหมโพลีโกมาก็ตัวเชื่อมกับการโน้ตเชื่อมกับนอกถ้าทุกคนยุ่งหน่อยมาเปลี่ยนมาก็โพลีโกคอนโทรลกินเนี่ยตัวเบียร์หนักเลยตัวเบียร์อัตมีบ้าจ้าตรงเลยส่วนลิทเชียบเบียร์ไปไหมเราอยู่ที่โพลีโกอยู่ไหนไปส่วนเนี่ยตัวมาเลยซ้ายตัวเชื่อมลุยาเนาะมาเชื่อมหน่อยก็ลิทเชียบให้ไหนไหมไอ้ที่เนี่ยมาอยู่ทับเบียร์ซ้ายไปไหมโพลีโกนโอ้ยรู้อะคุณเสวยท่าเลยเรดิเอสโกลามาอุมาเรดิเอสโกลามาสุดเลยโกลามาแถมมาโพลีโกนเสวยมาลาลุ่มีแต่มาพอที่โกลามาเอ็ดดิ้นแบบกูมาที่โพลีโกนเสวยมาอะคุณอยู่ที่อินสตาแกรมเรดิเอสสุดเลยตัวยาปลายนาลิ้นยูนี่นะก็สักแกเอ็ดดิ้นแบบมาโพลีโกนอาชีนี่ยังเราดีใจไหมอยู่ดาวชาวละมาสุดเยอะเสวยไรเด้นโอเครีบัชเปลี่ยนอะไรเด้นนอกจากกูสักโพลีโกนไม่เปลี่ยนอะไรไหมสายแต่ไม่ใช่ยุ่งกันเลยแต่ฉันเห็นอะไรไหมดิฉันจะอยู่ที่อินสตาแกรมเนี่ยมาสวยจริงอยู่อะคูอยากหาเลยโพลีโกนปล่อยหน้ากันสักแค่เปลี่ยนบักกูทั่วจีน่ะแล้วคอนโทรลแต่ฉันเห็นอะไรหรือเปล่าไหมถ้ามันคอนโทรลเห็นอะไรหรือเช่นตัวยาดีสารได้มาเลยเปลี่ยนอะไรไหมสักครั้งเรดิเอสหรือเปลี่ยนอะไรไหมดิฉันจะมาเรดิเอสชาวละมาสวยเลยเท่าไหร่ไหมนามเนาะ Instagram video เนี่ย Subscribe video ကိုအတော်မျိုးပို့ဆိုလို့ရှင်နှစ်မျိုးပဲရှိရဲဒါကတော့ဒီ control key ကိုတွဲပြီးတော့အတော်မျိုးရ polygon ယူလိုက်တယ်ကလစ်တစ်ချက်နှိပ်တယ်ဒီနေရာမှာ control နှိပ်လိုက်မယ်ဆိုလို့ရှင် Instagram video ဖြစ်သွားမယ်စာလေးကိုတစ်ချက်ပတ်ပေးမယ် control တစ်ချက်ပြန်နှိပ်မယ် Subscribe ဖြစ်သွားမယ် Subscribe ဆိုလို့ရှင် Sakae ရဲ့အသွင်ဘက်မှာ polygon ဆွဲတယ်နောက် control တစ်ချက်နှိပ်ပြီးတော့ Instagram ဆိုလို့ရှင် Sakae ရဲ့အပြင်ဘက်မှာ polygon ဆွဲတယ် okay.อย่างนั้นถ้าสมมุติเช่นเราอยู่อะคูรตังเฮียเนี่ยมาอะคูโพลีโกนที่สวยตัวเราบ่